အာလုံးမင်လာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပြိုင်ပွဲတက်တိအာလုံးလေမင်လာပါဒါအခုဒါနမေဂျိုစူပါစတာခရစ္စတီယာနိုရီရူနဲ့ဒီမက်ဆီတို့ရဲကျွန်တော်တို့ဘောလုံးပြိုင်ပွဲတက်မျောလိနေတဲ့နောက်ဆုံးပွဲစဉ်ကတော့အာလုံးတည်ထားပြီးသားဒီကနေ့ Favorite team ကကမ်မေဒါပေကန်ဆိုးစွာနေပေးခရစ္စတီယာနိုရီရူကဒန်ယာပြတနာเจ้าဒီပွဲမှာပါဝင်နိုင်မှာမဟုတ်เจ้าကိုအနာစာနီးပြာကအတီးပြုလိုက်တယ် ဆိုတော့အင်နာဆာကအခုဒါပြီးခဲ့တဲ့တီယွပွဲစဉ်နှစ်ပွဲပေါ်လေရှန်ဟိုင်းရှန်ဝါနဲ့ပွဲရဲဒါဂျီလန်ဆိုတဲ့အသင်းနဲ့ပွဲနှစ်ပွဲကိုတီယွပီမှာကံဖို့ဒါသူရဲ့မစ်ဆီဇင်2အနေနဲ့စီဇင်ကဲတယ်ဒါပေမဲ့ခရစ္စတီယာနိုဝါရတိုအင်ဂျူရီဖြစ်သွားတဲ့အတွက်တီယွပပေးပသက်တွေတော်တော်များများဆင်မကောင်းဖြစ်တယ်တချို့လဲဒေါသထွက်ကြတယ်ဒါဘာလို့လဲဆိုတော့ဒါကအခွင့်အရေးကတော်တော်ပျက်လျက်ထာမရှိဘူးအခု အရ론ဒူရူအနာဆာရောပြန်ပြီးတော့ကွန်ဖလန့်လုပ်ထားတာဗောလေနောက်တကြိမ်တီယုတ်ဘီကိုပြန်လာပြီးတော့ခြေဆန်းပွဲကံမေဆိုပြီးပြောထားတဲ့အချိန်မှာအခုဒါဒီရီယာပိတ်ခေါ်ဖလားပြန်ပွဲဖြစ်တဲ့ဒါရာတီရဲ့ဒါအလေပိုက်ဖလားခြေဆန်းပွဲဗောလေအဟလာရဲ့အနာစာနဲ့ဒါအင်တာမိုင်မီသုံးတင်ကန်တဲ့ပွဲလှုပ်တဲ့ဆိုတော့အနာစာကတော့ဟိုတနေ့တုန်းကမကန်ရသေးတဲ့အချိန်မှာအဟလာနဲ့အင်တာမိုင်မီကပြီးခဲ့တဲ့25ခုယနေ့ကကန်ပြီးတဲ့အချိန်မှာ သာအေဂျလာအသေးကလီဂို၃ကိုနိုင်နေဆိုတော့ကျွန်တော်ပုံမှန်တိအလုံးစောင့်နေတဲ့ February ၁ရက်နေ့ဒါအင်နာဆာနဲ့အင်တာမိုင်မီပွဲကပုံမှန်အားပြည့်ဆိုရင်ဒိတာဆန်နိုချင် UK မှာညနေ6:00နာရီ489613 82ခွဲပေါ့လေမြန်မာဆန်နိုချင်ည8:00နာရီခွဲမှာဒါဆော်ဒီအာရေဗျနိုင်ငံမှာကံပါဒါပေမဲ့လေအပွဲကတော့အခုလက်ရှိမှာဒါပွဲရွှေပွဲတော့မရှိဘူးပေါ့လေပုံမှန်တိုင်းကျင်းပါမယ်ရော်နယ်ဒိုကတော့ဒန်ရာကြောက် ပါပေါ်နိုင်မှာမဟုတ်ဘူးဆိုပြီးတော့အနာစာရဲ့နီးပြအတီပြူတယ်ဆိုတော့မျှော်လင့်နေကြလဲရိုနဒိုမက်ဆီရဲ့လတ်တန်ကဖြစ်မလာတော့ဘဲဒါအင်တာမိုင်မီနဲ့ပွဲမှာရိုနာဒိုပါဝင်နိုင်မှာပုံချောင်းအနာစာနီးပြလူဝစ်ကက်ဆိုကဒါမနေ့က press conference မှာအတီပြူသွားတယ်ခရစ္စတီယာနိုရိုနာဒိုဟာဒဏ်ရာပျောက်ကင်းနိုင်ဖို့အတွက်ဒါဖြည်းဖြည်းချင်း recover လောက်တာနောက်ဆုံးအဆင့်ကိုရောက်ရှိနေပြီဖြစ်တယ်ဒါပေမဲ့ト ्रो バックကခရစ္စတီယာနိုရိုနာဒိုကိုစွန်စားပြီးတော့သုံးဆွဲသွားမှာမဟုတ်တဲ့အတွက် ဒီပွဲကိုသူပါဝင်သွားမှာမဟုတ်ဘူးလို့ဆိုလိုက်တယ်ဒါရొနာ尔多ကအခုလောလောဆယ်မှာအိုက်ပွဲဒဏ်ရာရသွားတဲ့အတွက်ကြောင့်ကျွန်တော်တို့ရွန်ဒိုမက်ဆီရဲ့ဒါနောက်ဆုံးအကျဉ်းတွေ့မယ့်အခွင့်အရေးကမတွေ့နိုင်တော့ဘူးပေါ့လေဒါအနာစာကသူ့ရဲ့ဒါဒုတိယပွဲပေါ့လေဒီရီယယ်ဖေခိုပလာပြိုင်ပွဲကိုအဟလာနဲ့ကံမဲပွဲကလာမယ့်ဖေဗူဝါရီ10ရက်နေ့တပတ်လိုတပတ်အကြာမှာကံမဲဆိုတော့အိုက်ပွဲဆီမှာသူပါကောင်းပါနိုင်တယ်ဒီလိုမပါနိုင်ဘူးဆိုရင်တော့ဖေဗူဝါရီ16ရက်နေ့ဒါ ဒါအယ်ဖီလာဟီယာဆိုတော့ AFC Champions League ပြိုင်ပွဲရဲ့အဆူစင်ပွဲကြီးရှုံးထွက်အဆင့်ပွဲဆယ်မှာပါနိုင်မဲဆိုတော့သူအနေနဲ့နှစ်ပတ်တော့အချိန်ရတယ်တကယ် competitive game ကိုကံမှုကနှစ်ပတ်တီးတီးအချိန်ရပြီးတော့ဒါ Inter Miami နဲ့ပွဲကိုလည်းလွဲချော်မယ်နောက်အဟလာနဲ့ပွဲကလည်းမတိကြဘူးလို့ဆိုထားတယ်ဘာလို့ဆိုသူ့ရဲ့ danger risk မျိုးရှင်းတဲ့အကြောင်းဆိုတော့ Rodo Messi ရဲ့ကျွန်တော်တို့ထိတ်တိုက်တွေ့မဲ့အဆီဇင်ပေါ့လေဆိုတော့ Sorry back ကတော့ Rodo Messi 追ဖို့အတွက်ကိုအစွမ်းကုန်ပြင်ဆင်ခဲ့တာပဲဒါ ဒါအမှန်တိုင်းပြောရင် Inter Miami ရဲ့ဖိတ်ခေါ်ပွဲကိုသူတို့ဘက်ကမရရအောင်ဆိုဒီဘက်ကသူတို့အဟလာနဲ့อินာဆာနှစ်တင်ကို Inter Miami နဲ့ခြေပြီးတော့၃ပွင့်ဆိုင်ဒါပေးသက်တည်းစိတ်ဝင်စားမဲ့ပွဲကိုစီစဉ်ခဲ့ပေမဲ့နောက်ဆုံးမှာတော့ရီဒိုမက်ဆီရဲ့နောက်ဆုံးအကြိမ်ထိတ်တိုက်送ပေးမှုကျွန်တော်တို့ Real Madrid နဲ့သူတို့ကကျွန်တော်မမရရ Manchester United နဲ့ဒါဘာစီလိုနာနောက်ဆုံးတွိခဲ့တာက2000နှစ်ကကနေ Champions League now through 2000 rematch ကတွေ့တာကခရစ္စတီယာနိုရိုနယ်တိုတွတ်ထွက်သွားတယ်2018ရာသီစီဇန်ပေါ့လေအဲ့ဒါပြီးတယ်ပြီးတော့သူတို့ဒီ2019 20ပအွေးကျင်မှာသူတို့နှစ်သိမ်ဂျူဗန်တက်စ်နဲ့နောက်ဆုံးတွေ့တယ်အဲ့နောက်ပိုင်းမှမတွေ့တော့ဘူးလေယွိစစ်အသင်းနေပေါ်တူဂီနဲ့အာဂျင်တီးနာကအင်္ဂလန်မှာခြေစမ်းပွဲတစ်ခါကန်တယ်အဲ့ဒါပေါ့လေသူတို့နှစ်သိမ်ကရှာရှာပပပါလေလေယွိစစ်မှာတွေ့တာလေရှားတယ်ခြေစမ်းပွဲပဲတွေ့ဖို့ရပါပေါ့လေဆိုတော့အခုဒီဂရီညာကခရစ္စတီယာနိုရိုနယ်တိုနဲ့လီယိုမက်ဆီတို့ရဲ့ထိပ်တိုက်ဆုံတွေ့ပွဲပုံပဲ ਨੇ Enasa ne te phak ka Inter Miami pwoe do bai phit do ma phit chao da Enasa ni pya Kesto ga atipyu thar da phit par lay a lo Jesus do ma lay